stay at home season တက်မှတ်ထားတဲ့တိုင်းဒေသကြီးပြည်နယ်မြို့နယ်ရက်ွက်ကျေးရွာဒေသတွေမှာလှည့်လည်မဲဆွဲတာတွေအိမ်တိုင်းအရောက်မဲဆွဲစည်းရုံးတာတွေအပြင်ပြင်ပနေရများအဆောက်အဦများအတွင်းမှာလည်းမဲဆွဲခြင်းလုံးဝမလုပ်ဆောင်ရဘူးလို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ရွေးကောက်ပွဲနဲ့သက်ဆိုင်တဲ့မဲဆွဲစည်းရုံးရေးလုပ်ငန်းဆောင်ရွက်ရာမှာလိုက်နာရမယ့်ကျန်းမာရေးဆန်လုပ်ငန်းလမ်းညွှန်ချက်မှာဖော်ပြပါရှိပါတယ်ရန်ကုန်တိုင်းဒေသကြီးမှာစတေမာလာတရေတေကစပြီးတင်ငန်းမျိုးမျိုးနဲ့အင်းစိန်မျိုးနဲ့မြောက်ကလာပါမျိုးနဲ့တာဂီတာမျိုးနဲ့လှိုင်မျိုးနဲ့ပဇွန်တော်မျိုးနဲ့မင်္ဂလာတော်မျိုးနဲ့စတဲ့ခုနှစ်မျိုးနဲ့ကို stay at home မျိုးနဲ့တွေအဖြစ်သတ်မှတ်ထားတယ်လို့သိရပါတယ် stay at home မျိုးနဲ့တွေမဟုတ်တဲ့တခြားမျိုးနဲ့တွေမှာလည်း covid-19 ကူးစက်ပြန့်ပွားမှုကိုထိန်းချုပ်နိုင်ဖို့မဲဆွယ်စည်းရုံးရေးမှာ social distancing နဲ့အညီပြဋ္ဌာန်းချက်တွေကိုလိုက်နာဆောင်ရွက်ရမှာဖြစ်တယ်လို့သိရပါတယ်နိုဝင်ဘာလ10ရက်နေ့မှာကျင်းပမယ်ပါတီစုံထွေထွေရွေးကောက်ပွဲအတွက်မဲဆွယ်ကာလာရ60အတွင်းကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့တက်မှတ်ထားတဲ့ကျန်းမာရေးဆန်းလုပ်ငန်းလမ်းညွှန်ချက်တွေအတိုင်းမဲဆွယ်စည်းရုံးရမှာဖြစ်ပြီးတရားဝင်မဲဆွယ်စည်းရုံးရေးများကိုတော့စက်တင်ဘာလ10ရက်နေ့ကစပြီးစတင်လှုပ်ဆောင်နေကြပြီဖြစ်တယ်လို့သိရပါတယ်